လွန်ခဲ့တဲ့နေ့ရက်လောက်ကကျွန်တော်စီကိုခွေးလေးတစ်ကောင်ကချောင်းဆိုးနေလို့ဆိုပြီးမှ online ဆေးကမ်းမှာလာပြီးတော့တိုင်ပင်ဆွေးနွေးတာမျိုးပြုလုပ်ခဲ့တယ်ပေါ့နော်သူရဲ့ချောင်းဆိုးတဲ့ပုံစံကိုကျွန်တော်အနေနဲ့သိကျင်တာဖြစ်တဲ့အတွက်ကြောင့်မလို့ဗီဒီယိုအတူလေးကိုတောင်းပြီးတော့မှကြည့်ဖြစ်ခဲ့တယ်ခဲ့တယ်ပေါ့နော်ဒီထဲမှာဆိုလို့ရှိရင်သူ့အနေနဲ့ချောင်းကြောက်ဆိုးနေတာကိုကျွန်တော်တို့သွားပြီးမှတွေ့ရတယ်တခါတရံမှာဆိုလို့ရှိရင်အဖြူမြုပ်အန်နာမျိုးကိုလည်းသွားပြီးမှတွေ့ရတယ်ဒါပြင်ကိုမှသူ့ရဲ့ပေါ့နော်ဒီချောင်းဆိုးတဲ့အဆုံးသတ်မှာဆိုလို့ရှိရင် level ထဲမှာတခုခုခံနေတဲ့ပုံစံမျိုးအနေထားနဲ့ဒီရဲ့ level တွေကဟာကိုထွက်လာအောင်ခတ်ထုတ်နေတဲ့ပုံစံမျိုးနဲ့ပြုတ်အန်ခြင်းတဲ့ပုံစံမျိုးကိုကျွန်တော်တို့ဒါသွားပြီးမှတွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့လိုအပ်တဲ့ဈေးဝါးတွေကိုဒါညွန်ကြားပြီးသွားတဲ့အခါမှာဆိုလို့ရှိရင်နောက်တစ်ရက်လောက်ကြာတဲ့အချိန်မှာကျတော့သူ့အိမ်မှာရှိသေးတဲ့နောက်ထပ်ပေါ့နော်မဖြစ်သေးတဲ့နှကောင်ကနေပြီးမှတပြည့်ပြည့်နဲ့ဒီချောင်းဆဆိုးလာတဲ့တပုံစံနဲ့ပဲပေါ့နော်ချောင်းချောက်ဆိုးတဲ့အဖြူမြုပ်တွေအန်နာမျိုးတွေရှိတယ်ပြီးတော့လို့ရှိရင်ချောင်းဆိုးတဲ့အဆုံးသတ်မှာဆိုလို့ရှိရင်တခုခုကိုခတ်ထုတ်တဲ့ပုံစံမျိုး level ထဲမှာတခုခုခံနေတဲ့ပုံစံမျိုးကိုပဲဒါပြသတယ်ဆိုပြီးမှကျွန်တော်တို့ဒီကိုဒါဗီဒီယိုလေးတွေထပ်ပို့လာပေးတယ်ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ဘာကိုသွားပြီးမှတန်တရားဖြစ်မိလဲဆိုလို့ရှိရင်ကျွန်တော်တို့ပေါ့နော်ဒီခွေးလေးတွေမှာအဖြစ်များတဲ့ဒီကန်နယ်ခော့မများဖြစ်နေမလားဆိုပြီးမှကျွန်တော်အနေနဲ့ဒါတန်တရားဖြစ်မိတယ်ပေါ့နော်ဘာကြောင့်လဲဆိုလို့ရှိရင်သူ့ရဲ့ချောင်းဆိုးတဲ့ပုံစံအနေထားရောသူတွေ့ရတဲ့လက္ခဏာတွေကဟောဒီကန်နယ်ခော့နဲ့သွားပြီးမှဆင်နေတာကိုကျွန်တော်တို့သွားပြီးမှတွေ့ရလို့နောက်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင်တရက်အတွင်းမှာကိုကူးဆက်တာကချက်ချင်းကိုပေါ့နော်အရန်မြန်ဆန်လွန်းတာကိုကျွန်တော်တို့သွားပြီးမှတွေ့ရတယ်ပေါ့နော်အဲ့လိုကူးဆက်တာမြန်ဆန်လွန်းတာဟာဆိုလို့ရှိရင်ဒီအရန်ကိုပြင်းထန်ပြီးတော့မှကူးဆက်လွယ်တဲ့ဒီကန်နယ်ခော့ပဲဖြစ်နေနိုင်တယ်ဆိုတာကိုကျွန်တော်အနေနဲ့ဒါသွားပြီးတော့တန်တရားဖြစ်မိတယ်ပေါ့နော်အဲ့တော့ကန်နယ်ခော့လို့ခေါ်တဲ့ဒီခွေးလေးတွေမှာပြင်းထန်ချောင်းချောက်ဆိုးစေတဲ့ယောဂါဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့အလွယ်ခေါ်မယ်ဆိုရင်ခွေးကေဟာချောင်းဆိုးတဲ့ယောဂါဆိုပြီးမှလည်းကျွန်တော်တို့စီလျော်အောင်ဘာသာပြန်လို့ရတယ်ပေါ့နော်ဒီရဲ့ယောဂါဆိုလို့ရှိရင်ဒီဘက်တီးရီးယားနဲ့ဗိုင်းရပ်ပိုးနှစ်ခုပေါင်းပြီးမှဖြစ်တယ်ဆိုပြီးတော့မှကျွန်တော်တို့ဒီစာတမ်းတွေမှာလည်းသွားပြီးမှတွေ့ရတယ်လို့ကျွန်တော်တို့တစ်ခါတရံမှာဆိုလို့ရှိရင်ကာကွယ်ဆေးထိုးထားတယ်ပေါ့နော်ဒီ9မျိုးဆက်6မျိုးဆက်ထိုးထားတဲ့အကောင်တွေမှာဒီပြဿနာဖြစ်တယ်ဆိုလို့ရှိရင်เนาะဒီဘက်တီးရီးယားကြောင့်မလို့ကျွန်တော်တို့ဖြစ်စေတယ်ဆိုပြီးမှကျွန်တော်တို့ဒါယူဆလို့ရတယ်ပေါ့နော်အဲ့တော့ဘယ်ဘက်တီးရီးယားကဒီချောင်းဆိုးယောဂါကိုဖြစ်စေတာလဲဆိုလို့ရှိရင် Bordetella bronchiectica ဆိုတဲ့ဒီဘက်တီးရီးယားမျိုးစိတ်ကဒီချောင်းဆိုးခြင်းကိုဖြစ်စေတယ်ဆိုပြီးမှကျွန်တော်တို့ဒါသိရတယ်ပေါ့နော်ပြီးတော့နောက်တစ်ခုကဘာလဲဆိုလို့ရှိရင် virus မှာဆိုလို့ရှိရင် canine para influenza ကလည်းဒီလိုမျိုးချောင်းဆိုးတဲ့ပြဿနာမျိုးကိုဖြစ်စေတယ်ဆိုပြီးမှကျွန်တော်တို့သွားပြီးမှတွေ့ရတယ်ပေါ့အဲ့တော့တစ်ခါတရံမှာဆိုလို့ရှိရင်ကာကွယ်ဆေးမထိုးထားတဲ့အကောင်တွေမှာဆိုရင်ဒီဘက်တီးရီးယားကောဗိုင်းရပ်ကောနှမျိုးပေါင်းပြီးတော့မှဒီကန်နယ်ခော့ကိုဖြစ်စေတယ်ဆိုပြီးမှကျွန်တော်တို့ဒါတုတနာစာတမ်းတွေမှာသွားပြီးမှတွေ့ရတယ်ပေါ့အဲ့တော့ဒီရဲ့ချောင်းချောက်ဆိုးစေတဲ့ယောဂါမှာဆိုလို့ရှိရင်ဘယ်လိုမျိုးလက္ခဏာတွေကိုကျွန်တော်တို့သွားပြီးမှတွေ့ရမလဲဆိုလို့ရှိရင်ချောင်းဆိုးတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့ level ထဲမှာတခုခုခံနေတဲ့ပုံစံမျိုးဒါမှမဟုတ်လို့ရှိရင်လုံးဝပေါ့နော်ချောင်းချောက်ကြီးဆိုးနေတဲ့ပုံစံမျိုးကိုကျွန်တော်တို့ဒါသွားပြီးမှတွေ့ရမယ်ပြီးသွားလို့ရှိရင်ချောင်းဆိုးပြီးသွားပြီဆိုလို့ရှိရင်သူ့အနေနဲ့တခုခုမျိုးချတယ်ဒါမှမဟုတ်လို့ရှိရင်ခတ်ထုတ်တဲ့ပုံစံမျိုးပြုတ်အန်ခြင်းတဲ့ပုံစံမျိုးကိုကျွန်တော်တို့ဒါသွားပြီးမှတွေ့ရတယ်တခါတရံမှာဆိုလို့ရှိရင်ကျွန်တော်တို့နှာရည်အရန်ကြတာမျိုးကိုတွေ့ရတယ်လို့မျက်ရည်ပူကြတာမျိုးတွေကိုလည်းကျွန်တော်တို့သွားပြီးမှတွေ့ရတယ်ပေါ့နော်ပြီးတော့လို့ရှိရင်ဒါလေးလံထိုင်းမိုင်းနေတာမျိုးလုံးဝအစာစားကျင်စိတ်ပြတ်သွားတာမျိုးတွေကိုလည်းကျွန်တော်တို့ဒီအနေနဲ့ဒါသွားပြီးမှတွေ့ရနိုင်တယ်ပေါ့နော်အဲ့တော့ဒီယောဂါကဘယ်လိုမျိုးကူးစက်စေတာလဲဆိုလို့ရှိရင်ဘက်တီးရီးယားကောဗိုင်းရပ်ကောပါနေတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့လေထဲကနေလည်းကူးစက်နိုင်တယ်ပြီးတော့ဒီရဲ့ချောင်းဆိုးယောဂါဖြစ်နေတဲ့ဒီခွေးလေးတွေကနေထွက်လာတဲ့နာရည်တွေတရည်တွေဒီကနေတဆင့်လဲကျွန်တော်တို့ကူးစက်စေတာမျိုးတွေရှိတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့သူတို့ရဲ့အစာကွက်တွေရေခွက်တွေကနေလဲတဆင့်ကျွန်တော်တို့ကူးစက်စေတာမျိုးကိုတွားပြီးမှတွေ့ရနိုင်တယ်ပေါ့နော်အဲ့တော့ဘလို့ချင်းဒီမျိုးမှာတရိတ်ဆန်စီကုဆရာဝန်ဒီစီကိုအမြန်ဆုံးသွားရမလဲဆိုရင်ကိုယ့်အိမ်မှာမွေးမြူထားတဲ့ခွေးလေးကချောင်းလဲအရန်ဆိုးနေတယ်ကိုယ့်အိမ်မှာပေါ့နော်ကိုယ့်ဘာသာကိုဒါ antibiotic တွေတိုက်လို့မတက်တာဘူးအသက်ရှူအရန်ကျက်လာတယ်ဆိုတဲ့အနေအထားမျိုးဆိုလို့ရှိရင်ကျွန်တော်
တို့ဒါတိရစ္ဆာန်စီကူဆရာဝန်စီကိုကျွန်တော်တို့ချက်ချင်းသွားဖို့လိုတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီချောင်းဆိုးတာမှာအချွဲတွေပါလာတာမျိုးအဆာစားပြက်လာတာမျိုးတွေဆိုလို့ရှိရင်ဒါတိရစ္ဆာန်စီကူဆရာဝန်စီအမြန်ဆုံးသွားပြီးတော့မှဒီရဲ့ယောဂါကိုကျွန်တော်တို့ကုသမှုတွေစနစ်တကျခံယူသင့်တယ်ပြီးတော့နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကိုယ့်အိမ်မှာခွေးလေးတစ်ကောင်ပဲမွေးထားတာဆိုလို့ရှိရင်ပြဿနာသိမ့်မရှိဘူးအကယ်၍အကောင်ကြီးများတယ်ဆိုလို့ရှိရင်ဒီလိုလက္ခဏာမျိုးစတွေ့ပြီဆိုတာလည်းအကောင်ကိုတီးတန့်ခွဲထားတာမျိုးကျွန်တော်တို့တွေအနေနဲ့မဖြစ်မနေပြုလုပ်ဖို့လိုအပ်တယ်။ဘာကြောင့်လဲဆိုရင်ကူးစက်မြန်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့တီးတန့်ခွဲထားဖို့လိုတယ်။ပြီးတော့ပြုစုဆောင်ရှောက်တဲ့အခါမှာဆိုလို့ရှိရင်လည်းကောင်းတဲ့ကောင်တွေကိုအရင်ပြုစုဆောင်ရှောက်ပြီးမှဒီနေမကောင်းတဲ့အကောင်ကိုနောက်ဆုံးမှပေါ့နော်လိုအပ်တဲ့ဥစ္စာအားလုံးကိုလုပ်ပေးတာမျိုးကိုကျွန်တော်တို့ဒီအနေနဲ့စနစ်တကျပြုလုပ်ဖို့လိုတယ်ပေါ့နော်။ပြီးတော့နောက်တစ်ခုကဘာလဲဆိုလို့ရှိရင်တို့ဒီအနေနဲ့ဒီလိုချောင်းဆိုးတဲ့အခါမျိုးမှာအစားတောက်တွေပြက်လာတာမျိုးတွေရှိတယ်ပေါ့နော်အဲ့လိုရှိတဲ့ဒါဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီနေသူတို့ကအမြဲတမ်းဒါဓာတ်စားတက်တွေပေါ့နော်ဆုံးရှုံးသွားတာမျိုးမဖြစ်ရလေအောင်ဓာတ်စားတွေစနစ်တကျတေချာတိုက်ပေးတာမျိုးတွေကျွန်တော်တို့ဒီနေစနစ်တကျပြုလုပ်ပြီးတော့မှဒါပြုစုကုသတဲ့နဲ့ယောဂထဲမှာပါတယ်ပေါ့နော်ဘယ်လိုမျိုးကာကွယ်လို့ရမလဲဆိုလို့ရှိရင်ဒါပြည်ပနိုင်ငံတွေမှာတော့ဒါဒီချောင်းကြောက်ဆိုးစီတဲ့ယောဂဆိုပြီးမှကျွန်တော်တို့ကာကွယ်ဆေးတီးတန့်လာတာမျိုးတွေရှိတယ်ပေါ့နော်ဒီကန်နယ်ခေါ်အတွက်ဆိုပြီးမှတီးတန့်လာတာမျိုးတွေရှိတယ်အဲ့လိုမျိုးကာကွယ်ဆေးတွေစနစ်တကျအသေးချာထိုးတာမျိုးဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့5မျိုးဆက်6မျိုးဆက်ကာကွယ်ဆေးကိုစနစ်တကျအသေးချာထိုးတာမျိုးတွေပြုလုပ်ပြီးမှကာကွယ်လို့ရတယ်ဆိုတာကိုကျွန်တော်ကြံပေးလို့ရပါတော့